အားလုံးမင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ပြီးခဲ့တဲ့အပတ်တုန်းကကျွန်တော်တင်ခဲ့တဲ့မြမအရေးကိုဘယ်လိုကြည့်ရမလဲဆိုတဲ့ဗီဒီယိုလေးရဲ့နောက်ဆက်တွဲသုံးသပ်ချက်တချို့ရယ်နောက်လက်ရှိချိန်မှာဘေးပတ်ဝန်းကျင်နေရာဒေသတွေကိုပါစစ်မီးပွားတွေကျလာပြီးဖြစ်တဲ့အရှိလေပံအရေးရဲ့အကြောင်းဝင်မြတ်သွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးကျွန်တော်မြန်မာနိုင်ငံအကြောင်းနဲ့ပဲဆက်လိုက်ကြတာပေါ့နော်ကျွန်တော်ပြီးခဲ့တဲ့ဘက်ကမြမအရေးနဲ့ပတ်သက်တဲ့ဗီဒီယိုတင်တဲ့အချိန်မှာပြောလင်းလာတဲ့အတိုင်းပဲပေါ့နော်ဗီဒီယိုရဲ့အောက်မှာကွန်မန့်တွေအများကြီးတွေ့ရတယ်မြမအရေးနဲ့ပတ်သက်လို့ကတော့ကိုယ်နိုင်ငံအကြောင်းဖြစ်နေလို့လူစိတ်ဝင်စားမှုကလည်းမြင်တယ်နော်ကိုယ်ပိုင်ခံယူချက်ကိုယ်ပိုင်ယုံကြည်ချက်ကိုယ်ပိုင်အမြင်တွေဆိုတာလည်းရှိကြတယ်အဲ့လိုကြောင့်ဗီဒီယိုမှာပါသွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဟာဒီအချက်လက်ကိုတော့သဘောမကျအောင်ဒါတော့ငါနဲ့အမြင်မတူနော်ဒါမှမဟုတ်လေဒီဗီဒီယိုတစ်ခုလုံးခြုံငုံပြီးတော့စိတ်တမ်းမကျအောင်ဘယ်သူမှဆိုကိုယ်ပိုင်အမြင်ကိုလွတ်လပ်လပ်ရေးကြတယ်အဲ့မှာ true ရတစ်ခုပါသွားတွေ့ရလဲဆိုတော့တော်များထောက်ပြကြတဲ့အချက်နှစ်ချက်ကိုတော့တွေ့ရတာပေါ့နော်တစ်ချက်ကတော့ကျွန်တော်ပြောတဲ့ဗီဒီယိုထဲမှာလက်ရှိမြန်မာနိုင်ငံကိုမြန်မာစစ်တပ်ကနေပြီးတော့ကောင်းစေခြင်းနဲ့စေတနာရှိတယ်ဆိုပြီးတော့ကျွန်တော်ကပြောတာတယ်အဲ့ဒါမဟုတ်ဘူးဆိုပြီးထောက်ပြကြပါတယ်တော်တော်များများအဲ့ဒီအချက်ကိုကျွန်တော်ပထမဆုံးရှင်းပြပါမယ်ခင်ဗျာပထမဆုံးအဲ့ဒီ comment တွေမြင်တဲ့ချိန်မှာပထမတစ်ယောက်မြင်လိုက်တယ်ဟာငါအဲ့လိုမပြောပါလားပေါ့နော်နောက်ဒုတိယတစ်ယောက်ထပ်မြင်တယ်နောက်အဲ့ဒီဟာနဲ့ပတ်သက်လို့အရေးတွက်ကများလာပြီးတော့အစပိုင်းမှာအဲ့လိုပြောလိုက်တဲ့ကြောင့်တော်တော်များအဲ့ဒါနဲ့တော်တော်လေးကိုမကျေနပ်ကြတော့ဘူးလေစိတ်ထဲမှာအဆင်မပြေတော့ဘူးသဘောချင်းမတိုက်ဆိုင်အောင်အဲ့ဒါတော့မှားနေပြီဘယ်လိုဖြစ်တာလဲပေါ့နော်အဲ့တော့ငါမပြောမိပါလားဘာဖြစ်လို့ဒီအကြောင်းနဲ့ပတ်သက်လို့ဘလို့သဘောထားကွဲလဲသွားတာလဲပေါ့နော်အမှကျွန်တော်အဲ့ဒီဗီဒီယိုနောက်တစ်ခေါက်ပြန်ကြည့်ပါတယ်ပြန်ကြည့်တဲ့အချိန်မှာတရက်ဆိုင်ကျွန်တော်သဘောပေါက်သွားတာစာကြောင်းနှစ်ကြောင်းရဲ့အသေးပေကိုတစ်ဆက်တည်းယူလိုက်တဲ့အတွက်ကြောင့်အဲ့လိုမျိုးဖြစ်သွားတာပါကျွန်တော်ရှင်းပြပါမယ်ပရမောဆိုဒီဗီဒီယိုရဲ့အကြောင်းကျွန်တော်ရှင်းပြပါမယ်ဒီဗီဒီယိုကတရက်ဆိုင်ဆိုင်ကျွန်တော်ဒီ1027ပေါ့နော်စစ်စီအကြီးကျယ်ဟို6 toxic စနေတဲ့အချိန်မှာရိုက်ထားတဲ့ဗီဒီယိုပါအာနဲ့ပတ်သက်လို့ကမ္ဘာအရေးရလဲအာမြန်မာအရေးရောဒီလိုဖြစ်နေပြီအရင်တော့တမိုင်းမှာမကြုံဘူးတဲ့အခြေအနေတစ်ခုပဲဆိုပြီးတော့ကမ္ဘာမီဒီယာတွေမှာပါလာတာကမ္ဘာမီဒီယာတွေကျွန်တော်တော်တော်များများကိုဒီသတင်းစာကနေပြီးတော့ဒီလိုမျိုးအချက်လက်တွေပြောထားတယ်ဒီလိုအကြောင်းအရာတွေသုံးသပ်ပြထားတယ်ဆိုပြီးတော့ကျွန်တော်စုစည်းပြီးတော့အဲ့ဒီဗီဒီယိုတကူနှိစပိုင်းမှာတင်မယ်ဆိုတော့ရလိုက်တာပါဒါပေမဲ့တိုက်ဆန်ဆန်အဲ့ဒီဗီဒီယိုမတင်ခင်မှာပဲဟာနေတာဒီဂျပန်နိုင်ငံလေစိမ့်မှာပေါ့နော်လေရင်ဒစီမီလောင်မှုဖြစ်သွားတာအဲ့ဒီအကြောင်းလေးရလဲပညာရတယ်ဒီအချိန်မှာပြောသင့်တယ်ဆိုပြီးအဲ့လိုတင်လိုက်တယ်တော့ဒုတိယတစ်ခုအနေနဲ့ကြာတော့2024ခုနှစ်နှစ်ဆန်းပိုင်းမှာဒီနှစ်မှာတော့ကမ္ဘာမှာဘေးရာတွေအရေးကြီးတယ်ဘေးရာတွေကတော့ကမ္ဘာထိပ်တန်းအန္တရာယ်များဆိုပြီးတော့ Eurasia Group ကထုတ်ပြန်တဲ့စေချက်ပေါ့နော်အဲ့ဒီအကြောင်းကလည်းတည်ထားသင့်တယ်ဆိုပြီးတော့အလောကြီးနဲ့ကျွန်တော်ကအဲ့ဒီအကြောင်းကိုပဲရိုက်ပြီးတော့ကျွန်တော်တင်လိုက်တယ်ပေါ့နော်အဲ့တော့အဲ့ဒီဒီဗီဒီယိုလေးကရိုက်ပြီးတော့မတင်ဖြစ်ဘူးမတင်ဖြစ်တဲ့အချိန်မှာအချိန်လေးကပြောင်းသွားတယ်ဗီဒီယိုရိုက်တဲ့အချိန်နဲ့အခုလက်ရှိချိန်နဲ့မတူတော့ဘာလို့လဲဆိုတော့ဒီစစ်တပ်နဲ့တို့ဒါအတိုင်းအတာတစ်ခုတည်းပေါ့နော်လောစေပေါ့နော်အဲယာယီလို့ပဲပြောမလားလို့ဆိုလက်ရှိအချိန်မှာစစ်တိုက်တာကိုရထားပြီးတော့စစ်ပီငိမ့်လာတဲ့အခြေအနေဖြစ်နေတယ်။အဲ့တော့မတူတော့အဲ့တော့ဟာဟုတ်ပြီ။ဒီဗီဒီယိုပြန်သုံးမယ်ဆိုလို့ရှိရင်တော့အကုန်လုံးအပြည့်စုံသုံးလို့မရတော့သုံးသက်ချက်တရားအစားပုံစံနေနေကွဲသွားပြီ။အဲ့တော့သုံးလည်းသုံးချင်တယ်ဘာလို့ဆိုတော့မြမအရေးပြောရတာဖြစ်တဲ့ကြောင့်ဆိုအမှဗီဒီယိုတော်တော်များကျွန်တော်ဖြတ်ထုတ်လိုက်ပါတယ်။ပြန်ကြည့်လိုက်တဲ့အချိန်မှာနှစ်နာရီစာလောက်ရှိပါတယ်။ဘာလို့ဆိုတော့နှစ်ပိုင်းကျွန်တော်ခွဲရတာပါ။အဲ့မှအဲ့တော့ဆိုလို့ရှိရင်တော့နှစ်မျိုးနဲ့ဆိုပြီးတော့ကျွန်တော်လိုတဲ့အပိုင်းလေးတွေပဲဒီရေဝီရဆန်တဲ့အကြောင်းအရာလေးတွေပဲကျွန်တော်ဖြတ်ထုတ်ပြီးတော့သုံးလိုက်တာပေါ့နော်။တော်များလည်းဒေတာမီးကြမှာပေါ့။ဖြတ်တာဘလောက်တော့များသွားလဲဆိုရင်ကျွန်တော်ဗီဒီယိုရဲ့အစမှာပုံမှန်ဆိုရင်အားလုံးပဲမင်္ဂလာပါဆိုပြီးကျွန်တော်ပြောလေးပြောတာရှိပါအဲ့ဒီပိုင်းတော့ကျွန်တော်ဖြတ်ထုတ်ရတဲ့ထဲမှာပါသွားတာအဲ့တော့ကျွန်တော်ဖြတ်မိသွားတာပါအဲ့တော့အဲ့ဒီမှာဟုတ်ပြီအဲ့တော့ဖြတ်တာတွေများပြီးတော့စာကြောင်းရဲ့အသေးပဲနောက်တစ်ခါအဲ့ဒီအနေနဲ့ပတ်သက်လို့ဖြည့်ရှင်းချက်တွေကိုမပါသွားတဲ့အတွက်ကြောင့်အသေးပဲနားလည်မှုကောက်လွဲသွားတာပေါ့နော်အဲ့တော့ကျွန်တော်ရှင်းပြပါမယ်ခင်ဗျအဲ့တော့ကျွန်တော်ဘယ်လိုပြောလိုက်လဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်မြန်မာနိုင်ငံသားတိုင်းမြန်မာနိုင်ငံကိုကောင်းစေခြင်းနဲ့စေတနာရှိကြတယ်မြန်မာပြည်သူတိုင်းပေါ့နော်အဲ့မြန်မာပြည်သူကိုပြောသွားအော်ဒုတိယတစ်ဆင့်အနေနဲ့ကြာတော့လက်ရှိမြန်မာနိုင်ငံကိုတော့ဘယ်သူမှဆိုကောင်းတာလူကျင်ကြတာပဲဘယ်သူမှဆိုဆိုတဲ့နေရာမှာစစ်တပ်လည်းပါတယ်နောက်တစ်ခါဒီစစ်တပ်ကိုတိုက်နေတဲ့ကျန်တဲ့အဖွဲ့တွေအကုန်လုံးလည်းပါတော့ဗောနော်အဲ့တော့ဘယ်ဘက်ကမှဆိုကောင်းတဲ့မြန်မာနိုင်ငံကိုလူကျင်တယ်လို့ကျွန်တော်ပြောလိုက်တယ်အဲ့ဒီမှာလည်းအဲ့နှစ်ကြောင်းကိုအဆက်ဆက်လုပ်ပြီးတော့ကောင်းမွန်တဲ့မြန်မာနိုင်ငံတော်ကိုလူကျင်တယ်ဆိုတဲ့အသေးပဲကိုမြန်မာနိုင်ငံကိုကောင်းစေခြင်းနဲ့ဆိုတဲ့အသေးပဲနဲ့အသေးပဲကောက်လွှဲကြပါတယ်ဟုတ်ပြီအဲ့ဒီစကလုံးအတိတ်ပဲဟိုကျွန်တော်တခြားနဲ့ဥမာပြောင်းပြီးပြောပြပါမယ်ခင်ဗျကျွန်တော်နှီးစီပန်တပွင့်ရှိတယ်လှပါတဲ့နှီးစီပန်တပွင့်ရှိတာပေါ့နော်အဲ့မှာဒီဘက်မှာမောင်မောင်ဆိုတာရှိပဲဒီဘက်မှာအောင်ဆိုတာရှိမယ်အဲ့တော့မောင်မောင်ရောအောင်ရောကလှပါတဲ့နှီးစီပန်တပွင့်ကိုလိုချင်တယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ပြောချင်တဲ့စာအကြောင်းဘာတိပဲလဲဆိုတော့လှပါတဲ့နှီးစီပန်ကိုလိုချင်တယ်ဆိုတော့ကျွေလွင့်နေတဲ့တကယ်ညှို့နှွှန်းနေတဲ့နှီးစီပန်ကိုမလိုချင်လှပါတဲ့နှီးစီပန်လေးကိုလိုချင်တယ်လို့ပြောတာပါအဲ့ဒီအတိတ်ပဲဟာဒီနှီးစီပန်းလေးကိုလှပနေစေခြင်းနဲ့ဆိုတဲ့အတိတ်ပဲမဟုတ်ပါဘူး။အဲ့တော့လှပတဲ့အရာတစ်ခုကိုလိုချင်တယ်ဆိုတဲ့အတိတ်ပဲကလှပစေခြင်းနဲ့ဆိုတဲ့စေတနာနဲ့အတိတ်ပဲလုံးဝမတူပါဘူး။အဲ့ဒီခုကိုလည်းတိတိကျကျအဲ့ဒီပန်းကိုခွဲခြားပြီးနားလည်ဖို့လိုပါရခင်ဗျ။ကောင်းစေခြင်းနဲ့စေတနာရှိတယ်ဆိုတာနဲ့
ကောင်းတော့လိုချင်နေဆိုတဲ့အရာနှစ်ခုကမတူဆိုတာအခြေခံလေးကိုပဲသဘောပေါက်ပြီဆိုရပါပြီခင်ဗျာနောက်တစ်ခုကျွန်တော်ဆက်ပြောတာသူတို့ရည်ရွယ်ချက်တွေနောက်တစ်ခါဟိုအဲ့ဒီနေရာကိုရောက်အောင်ဘယ်လိုသွားမလဲဆိုတဲ့ဟာတွေနောက်တစ်ခါဘယ်နေရာပါမယ်ဆိုတဲ့ဟာတွေနောက်တစ်ခါနေရာမားနေတယ်ဆိုတာအဲ့ဒါတွေပါဆက်ဆက်ပြီးတော့မှဒီအရာတစ်ခုနားလည်လို့ရတာပါအဲ့လိုဖြစ်ရတာလည်းအထူးကတော့ကြီးတဲ့သူတွေရဲ့ပြဿနာမဟုတ်ဘဲနဲ့ကျွန်တော်ရဲ့ပြဿနာပါကျွန်တော်ရဲ့အရင်ကရှိတဲ့အကျင့်တစ်ခုပေါ့နော်အရင်တော့ဆိုလို့ရှိရင်ကျွန်တော်ပကြီကားတွေဖန်တီးရတဲ့သူတွေရှိတယ်နောက်တစ်ခါတချင်းတွေဖန်တီးရတဲ့သူတွေရှိတယ်ဒါမှမဟုတ်လေဗီဒီယိုရုပ်ရှင်တွေကိုဖန်တီးပြီးတော့ပြည့်တဲ့ကိုပြတာတွေရှိတယ်သူတို့တွေကသူတို့ပေးချင်တဲ့ message ကိုကျွန်တော်ဓာတ်ရိုက်ပေးလိုက်တာမဟုတ်ဘဲနဲ့တခုခုကိုဖွက်ပြီးတော့ထည့်လိုက်တာပေါ့နော်တွေ့ရပြီးတော့ထည့်လိုက်တာအဲ့ဒါနောက်ပိုင်းမှပြန်တိလာတာအဲ့ဒါတွေဒီလေတခုခုကိုတိတိကျအစအဆုံးဖန်တီးတဲ့သူတွေကဒါလုံးလို့ရတဲ့အရာတွေပါကျွန်တော်ကလည်းအဲ့ဒီဟာလေးကဆွဲလန်းတဲ့အကျင့်တစ်ခုကကန့်တယ်ကန့်တယ်ဆိုနော်ဗီဒီယိုတွေဖန်တီးရဆိုလို့ရှိရင်ကျွန်တော်ကဗီဒီယိုဖန်တီးရလို့ပဲသုံးတော့မှာနော်ဘာဖြစ်လို့လဲဆိုတော့ဒီဆက်စားချင်းဘယ်ဗီဒီယိုတင်ကောင်းမလဲအကြောင်းအရာဆက်စဉ်းစားတဲ့အခြေအနေစာပြီးတော့နောက်ဆုံးတင်လိုက်တဲ့အချိန်တည်းကလက်ရှိချိန်ပါပေါ့နော်ကျွန်တော်တယောက်တည်းလောက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပေးချင်တဲ့ message လေးတစ်ခါကျရင်ဖွက်ပြီးတော့ကျွန်တော်ထည့်လိုက်တယ်ကျွန်တော်ဝါသနာလို့ဖြစ်နေတာပေါ့နော်ဒီလိုမျိုးပြင်ပမဲ့လောက်ရတယ်ဆိုပေမဲ့အဲ့ဒါလေးတွေကကျွန်တော်အမောပြေစေတာပေါ့နော်ဆိုတော့အဲ့ဒီအကြောင်းအရာလေးတစ်ခါကျလို့ရှိရင် comment တွေထဲမှာတည်သွားရလည်းရှိတယ်ပေါ်သွားရလည်းရှိတာပေါ့နော်အကူကဒါဆိုလိုရမလားကျွန်တော်တည်ရနော်ဆိုတော့အဲ့ဒါကျွန်တော်ရဲ့ဒါအပျော်ရွှင်ဆုံးအခြေအနေပဲပေါ့နော်ဒါပေမဲ့တခါကြောက်လို့လို့ရှိရင်လည်းအဲ့ဒီ message လေးဖွက်လိုက်တဲ့အရာလေးတွေကဟိုမတည်တာရဲ့နောက်တစ်ခါအထင်လွဲသွားတာရဲ့အဲ့ဒါလည်းရှိတတ်တာပေါ့နော်ဥပမာကျွန်တော်ဒီဗီဒီယိုမှာဆိုလို့ရှိရင်ထူးထူးခြားခြားပေါ့နော်ကျွန်တော်မပြောလို့ရည်ရွယ်ထားပေမဲ့ကျွန်တော်ပြောချင်တာအဓိကဖွက်လိုက်တာနှစ်ခုပေါ့နော်ပထမဆုံးတစ်ခုကမိုးရေရွာနေဆိုတဲ့အသေးပဲပါကျွန်တော်နောက်ခံမှာကျွန်တော်တစ်သုံးလေးသုံးနာမရှိဘူးနော်မိုးရီတအားရွာနေဆိုရယ်အရှိမြန်မာနိုင်ငံအခြေအနေကလည်းမိုးရီတအားရွာနေတဲ့အခြေအနေတစ်ခုလိုပဲလို့ယူဆလို့ရတာပေါ့နော်အဲဆိုတော့မိုးရွာနေပြီဆိုလို့ရှိရင်ဥပမာအင်ပြင်မှာကျွန်တော်အဝတ်တွေထုတ်လန်းခြင်းနဲ့ထုတ်လန်းလို့မရအောင်အဟုန်လမ်းလျှောက်ထွက်ခြင်းနဲ့အဆင်မပြေမိုးကတအားရွာနေအဲ့တော့ဒီလိုအခြေအနေမှာဆိုရင်ခဏလေးစောင့်ပြီးတော့ကျွန်တော်နေသားရက်ချက်တွေကိုစောင့်ရတာအဲလက်ရှိမြန်မာနိုင်ငံအခြေအနေနဲ့ကျွန်တော်နည်းနည်းနှိုင်းလာနောက်တစ်ခုကကြတော့ဒီ YouTube ရဲ့ပထမဆုံးထွက်လာတဲ့ကျွန်တော်ရဲ့ဒီဗီဒီယိုရဲ့ thumbnail ပေါ့နော်အဲ့ဒီမှာကျွန်တော်ပုံမှာဘာပါလာလဲဆိုတော့ကျွန်တော်ကဘာလုံးရဲ့ပုံလေးရဲ့နောက်အပေါ်မှာကျွန်တော်နေတာနေတဲ့ပုံလေးရဲ့ပြအတိန်ထဲကနေတဝက်တစ်ပြက်ထွက်လာတဲ့ပုံလေးနောက်2024လို့ရေးတာအဲ့ဒါကအလှအလကားတက်ထားတာမဟုတ်ပါကျွန်တော်ဆိုလိုချင်တဲ့အတိတ်ပဲပါ2024ဆိုတဲ့ပြက်ကလေးမှာဒီနှစ်မှာကျွန်တော်နေတာလာပြီဒါမှမဟုတ်နေကလုံးလုံးကြီးအကလုံးအပြည့်အသားလာတာမဟုတ်ဘူးနော်တိုးတစ်ပြက်လေးထွက်လာတိန်နေကြားထဲကနေပြီးတော့မြန်မာနိုင်ငံကြီးကလည်းပို့ပြီးတော့ကောင်းမွန်လာနိုင်တဲ့အချင်းကြီးရှိရဲဆိုတဲ့အသေးပဲလေးကိုကျွန်တော်ဖွက်ထားခဲ့တယ်။ဒါပေမဲ့တော်တော်များများတော့အဲ့ဒါတော့မမြင်ကြတော့ဘူးပေါ့နော်။ဒါမတက်နိုင်ဘူးပေါ့နော်။ဒါကတော့ပြဿနာမရှိပါဘူး။နောက်တခြားပြည်တွေမှာဖွက်ထားတဲ့အခုချိန်ကြီးမပေါ်သေးတဲ့ message တွေလည်းနောက်အားလုံးအဆင်ပြေသွားတဲ့တရက်ကြရင်တော့အဲ့ဒီအကြောင်းတွေလည်းကျွန်တော်ပြန်ပြီးတော့ဖော်ထုတ်ကြတာပေါ့နော်။အဲ့ခါကျရင်လည်းပြောစရာကောင်းမှာပါခင်ဗျာ။ဟုတ်ပြီ။အဲ့တော့နောက်ထပ်အကြောင်းတစ်ခုသွားလိုက်ကြအောင်။အဲ့ဒါကတော့ကျွန်တော်သတင်းစာဖတ်ပါလို့ပြောလိုက်တယ်။ဘာလို့လဲဆိုကျွန်မြန်မာနိုင်ငံသားတော်များများလက်ရှိချိန်မှာဆိုရှယ်မီဒီယာနေပြီးတော့သတင်းတွေကိုရယူနေရတယ်။အဲ့ဒါညတစ်ခါကျရင်အစိတ်တောင့်တွေပါလာတတ်တယ်။သတင်းစာဖတ်တာကောင်းနေဆိုပဲကျွန်တော်ပြောလိုက်တယ်။အဲ့ဒီအကြောင်းအရာအချက်လက်နဲ့ပတ်သက်လို့တော်တော်များများသဘောမကျသူလည်းရှိပါလား။အဲ့ဒါလည်းအသေးပဲကောက်ပြီးတော့လွဲသွားတာပါ။ကွန်မန့်တွေထဲမှာကြည့်လိုက်ပြီးဆိုရင်ဗာမင်းကမြမအလေးကိုပြောရလား။မင်းကကြေးမှုကိုပြောရလား။အဲ့ဒါငါတို့ဖတ်ပြီးဗာထူးမှလည်းပေါ့နော်။အဲ့ဒါကဘောင်မြင်အောင်ယူရတယ်။ကျွန်တော်ပြောတယ်မှာအဲ့လို diet တွေလည်းမပါပါဘူးခင်ဗျာ။ဒီသတင်းစာနဲ့ပတ်သက်လို့ကကျွန်တော်အသေးစိတ်သေးချာမပြောတော့ပါဘူးလို့လဲဆိုတော့ကျွန်တော်ဒီအကြောင်းအရာကိုအရင်တော့တစ်ခေါက်ပြောခဲ့ပူပါတယ်။ဘာဖြစ်လို့သတင်းစာဖတ်တင်လဲဘလို့သတင်းစာတွေဖတ်တင်လဲသတင်းစာတွေဘလို့ကြွားချမှုရှိလဲဆိုတော့အဲ့တုန်းကကျတော့မေးခွန်းလေးတစ်ခုပေါ့နော်။အကူကဒီအချက်လက်တွေရယူတဲ့အချိန်မှာဘယ်နေရာရယူလဲလို့ကျွန်တော်မေးတဲ့မေးခွန်းလေးပါ။အဲ့ချိန်မှာကျွန်တော်တော်တော်များများတော့သတင်းစာတွေကရယူတယ်။နောက်အပတ်စဉ်ထွက်တဲ့မဂ္ဂဇင်းတွေစာအုပ်တွေအဲ့ဒီကနေရယူတာများပါတယ်ပေါ့နော်။ဒီဆိုရှယ်မီဒီယာဆိုတာထက်အဲ့နေရာအချက်လက်တွေကိုပို့ပြီးတော့သဘောကျပါတယ်လို့ကျွန်တော်ပြန်ဖြေလိုက်တာပေါ့နော်။အဲ့မှာသတင်းစာဘာဖြစ်လို့ကြည့်ရလဲသတင်းစာဘာဖြစ်လို့အရေးကြီးတယ်ဆိုတာလည်းကျွန်တော်ရှင်းပြပြီးသားပဲဟုတ်ပြီအဲ့တော့နည်းနည်းလေးပြန်ပြီးတော့ရှင်းပြပါမယ်ခင်ဗျာကျောသတင်းစာဆိုတာဆိုရှယ်မီဒီယာနဲ့ဘာကောသွားလဲဆိုတော့ကျောဒီ Facebook ကနေသတင်းတစ်ခုကြည့်မယ်ဆိုရင်ကိုယ်သဘောကျတဲ့သတင်းကိုသူကသိသွားပြီကြားလာပြီဆိုလို့ရှိရင်ကြားလေသူကပို့ပြီးနားလေလေပဲသူကတော့ဒီသတင်းကိုသဘောကျတယ်သူကတော့ဒီလိုမျိုးခံယူချက်ရှိတယ်ဆိုတာကြားအလိုလိုသိသွားတော့ပါခိုးဘက်ကနေပြီးတော့သိသွားပြီဆိုရင်အဲ့နဲ့ပတ်သက်တဲ့သဘောကျမယ်ဆိုတဲ့သူစိတ်ဝင်စားမယ်ဆိုတဲ့သတင်းတွေပဲပို့လာကျောတခါကျလို့ရှိရင်တခြားဘာတွေဖြစ်နေလဲသူများတွေဘယ်လိုယူဆတယ်ဆိုတာကိုမသိတော့ဘာလို့ဆိုကိုကတော့ရှော့ကိုသဘောကျတဲ့ဟာတွေပဲဖတ်တာကိုအားပြီးတဲ့သတင်းဌာနနော်ကိုပုံမှန်ကြည့်နေကြတဲ့ဟာတွေပဲတက်လာသတင်းစာကြတော့အလုံးမောဒီသတင်းစာကပေါ့နော်ငါ့ကိုဘယ်သူကဖတ်နေရလဲသူနားမလဲသတင်းစာဆိုတော့တတ်မဲ့ကြီးဖြစ်နေအဲ့ဒါကြောင့်သတင်းစာဖတ်တဲ့အချိန်မှာကိုမလိုအပ်ဘူးလို့ထင်တဲ့အရာတွေကိုစိတ်ဝင်စားတဲ့အရာတွေပါတခါကြလို့ရှိရင်တွေ့ရတယ်ပါလားသတင်းစာဖတ်ရင်အဲ့ဒါလေးတွေပါကြုံလို့ကိုဖတ်မိသွားတယ်အဲ့တော့ဘူးဒရာတိုးသွားတယ်ဟုတ်ပြီအဲ့ဒီမှာကဲဘယ်လိုသတင်းစာကိုဖတ်ရမလဲဆိုတဲ့အကြောင်းအရာပါအဓိကသတင်းစာတစ်ခုရဲ့အရေးကြီးဆုံးကဒီသတင်းစာကိုဘယ်သူကထုတ်တာလဲ
ဘသူကချုပ်ကင်တာလဲအဲ့ဒါအရေးကြီးတာပါကျွန်ပထမဆုံးတိတ်ချက်နေနဲ့စပယ်လွတ်လပ်ခွင့်ရှိသလားပေါ့နော်နော်သတင်းတွေကိုအမှန်တိုင်းအကုန်လုံးဘာမဆိုထုတ်ပြန်ခွင့်ရှိသလားပေါ့နော်အဓိကဒီနိုင်ငံတွေနဲ့ချီပြီးတော့ကြည့်ရတာပါဒီနိုင်ငံမှာတော့ဒါပုံမှန်လင်းလင်းရေးလို့ရတယ်ပုံမှန်လင်းထုတ်ပြန်လို့ရတယ်ဟာဒီနိုင်ငံတွေမှာကြတော့မဟုတ်အစိုးရထိန်းချုပ်ထားတယ်အမျိုးမျိုးပေါ့နော်။နောက်တချို့နိုင်ငံတွေမှာဆိုဒါအစိုးရထိန်းချုပ်ထားတဲ့မီဒီယာတွေလည်းရှိတယ်။နောက်တစ်ခါဒီအစိုးရထိန်းချုပ်မှုကင်းတဲ့အဗမ်းမလိုက်တဲ့မီဒီယာလိုဟာမျိုးတွေလည်းရှိတယ်။တော့နိုင်ငံမှုတည်ပြီးတော့ကွဲသွားတာပါ။အဘယ်နိုင်ငံကောင်တဲ့ဘယ်နိုင်ငံမကောင်လို့ပြောလို့မရဘူးနော်။အဲ့တော့ကဲကမ္ဘာသတင်းတွေသိကြည့်ပြီဆိုလို့ရှိရင်ဆိုရှယ်မီဒီယာသတင်းတွေလုံလောက်တယ်ဆိုပြီးယူဆတဲ့သူလည်းရှိမယ်။သတင်းစာကိုအပြစ်မှာဝေဖက်ခိုင်းတာမဟုတ်ပါဘူး။အင်တာနက်ပေါ်မှာရှာကြည့်လို့ရပါတယ်။သတင်းစာတွေမှာလည်းအခုကတဖြည်းဖြည်းပြောင်းလာပြီ။ Digital version တွေပြောင်းလာပြီပေါ့နော်။အင်တာနက်ပေါ်မှာဖတ်လို့ရတယ်။အဲ့ဒီမှာကဲငါတို့ကအင်္ဂလိပ်စာမတက်ဘူးတခြားဘာသာနဲ့ရေးတာကတော့နားမလည်ဘူးလို့ပြောပါပါစင်ညစ်ပေးမယ်ဆိုရင်အဲ့ဒါကိုကျွန်တော်ကသိလက်မခံကြဘူးဘာလို့လဲဆိုတခြားဘာသာကိုမတက်လို့တခြားနိုင်ငံထုတ်တဲ့သတင်းစာကိုမဖတ်ဘူးဆိုတာသဘောမကျပါဘူးဆိုတော့ကျွန်တော်တခြားနိုင်ငံထုတ်တဲ့ဗီဒီယိုတွေလည်းကျွန်တော်ကြည့်နေကြတာပဲကျွန်တော်ကိုရီးယားကားလည်းကြည့်တယ်အင်္ဂလိပ်ကားလည်းကြည့်တယ်တခြားကျွန်တော်နားမနားမလည်တာသူတို့ပြောနေတဲ့ဘာသာစကားတွေဟာမှစင်ညစ်တစ်ခုပေးမယ်ဆိုရင်တော့အော်မှစာတန်းထုတ်ရလို့ငါတို့ကနားလည်လို့ကြည့်တယ်လို့ပြောပါပါဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ကိုစိတ်ဝင်စားတဲ့သတင်းဆိုလို့ရှိရင်ထားပါတော့အင်္ဂလိပ်သတင်းဆိုကြပါစို့ဘာသာပြန်ပြီးတော့ကြည့်မယ်ဘာသာပြန်တာကတော့ရှုံရှုံမွေ့မွေ့ဝတ္ထုတပုတ်လို့တော့ကောင်းမှုဖတ်လို့ရမှာမဟုတ်ဒါပေမဲ့အကြောင်းအရာကိုသိရမယ်နောက်ပို့ပြီးတော့အရိယာနေမှသိလာမယ့်အရာတွေအများကြီးပဲနောက်အချင်းဖြစ်သွားမှာပါနော်စင်ညစ်ပေးတာမဟုတ်ပဲနဲ့ငါတို့ကတခြားဘာသာမတက်လို့တခြားဘာသာနဲ့ထုတ်တဲ့သတင်းစာတွေမဖတ်နိုင်ဘူးဆိုတဲ့ဟာကတော့သိပြီးတော့ဒါလုံလောက်တဲ့ခံမာတဲ့အကြောင်းပြချက်မဟုတ်ဘူးပေါ့နော်ဒါတော့အချင်းရမယ်ဆိုလို့ရှိရင်တော့ကြည့်စီချင်ပါနောက်တစ်ခုကကြတော့ဒီသတင်းစာတွေရဲ့ပုံစံပေါ့နော်တချို့ website တွေမှာအလကားရှိတယ်တချို့တွေကျတော့ပတ်စံပေးရတာပါလားစင်ကြီးလို့ဟောင်မျိုးပေါ့နော်တလောက်ဘလောက်ဈေးသိမ့်မကြည့်ဘူးဆိုပေမဲ့မြန်မာနိုင်ငံဆိုလို့ရှင်တော့ဒါငွေကြီးပေးပို့ဖို့တော့အခက်အခဲအများကြီးရှိတာပေါ့နော်နိုင်ငံသားသတင်းစာတွေကိုလက်လန်းမိဖို့ဆိုတော့တခါချင်းလည်းအခက်အခဲရှိတဲ့အပိုင်းတွေလည်းရှိတယ်ဒါပေမဲ့အကုန်လုံးကပတ်စံယူတာမဟုတ်ပေါ့တချို့တွေကအလကားထုတ်နေတဲ့နေရာတွေလည်းရှိတယ်တချို့တွေကျတော့ဒါပြန်ပြီးတော့တင်ထားတဲ့နေရာတွေလည်းရှိတာပေါ့နော်အဲ့တော့ကဲငါတို့ကဘယ်ရဖတ်ရမှာလဲဘလို့ရှားရမှာလဲဆိုပြီးပြောမယ်ဆိုရင်တော့အဲ့ဒါလေကျွန်တော်တခါပြောလို့ရှိရင်ကျွန်တော်ကြည့်ကျင်တဲ့ဗီဒီယိုတွေဓာတ်ပုံတွေရအောင်ရှာပြီးတော့ကြည့်ကြတာ။သတင်းစာကိုလည်းသတင်းစာရတော့မဟုတ်ဘူးပေါ့နော်။ကိုစိတ်ဝင်စားတဲ့စာပေတွေအကြောင်းအရာတွေကိုလည်းရှာပြီးတော့ကြည့်စီချင်ပါလား။ကိုရှာတဲ့ဟာကိုဒါရိုက်တွေ့ရလဲဖြစ်ရင်ဖြစ်မယ်။ဒါရိုက်မတွေ့ဘဲနဲ့တခြားအရာလေးတွေမထင်မှတ်ဘဲနဲ့ဒါမတူညီတဲ့အရာလေးတွေလည်းတွေ့ကောင်းတွေ့လာနိုင်ပါလား။အဲ့လိုမျိုးမထင်မှတ်ဘဲတွေ့ရတဲ့အရာလေးတွေကလည်းတခါကျရင်ပိုပြီးလှပနေတတ်ပါလား။အဲ့တော့အချိန်ရမယ်ဆိုလို့ရှိရင်တော့ဒါနိုင်ငံတကာထုတ်တဲ့သတင်းစာတွေဒါမှမဟုတ်သတင်းဌာနတစ်ခုခုပေါ့နော်။ရှာပြီးတော့ကြည့်စီချင်ပါလား။အဲ့ဒါဆိုလို့ရှင်ပို့ပြီးတော့ကျွန်တော်စိတ်ဝင်စားစရာလဲကောင်းတယ်ပြည့်ပြည့်စုံလဲသိရမယ်အဲ့ဒါမှသာလေးကိုယ့်အတွက်လဲပို့ပြီးတော့ဒီသတင်းတွေနဲ့ပတ်သက်လို့ခံနိုင်ရင်ပို့ရှိမှာပါခင်ဗျာသိကြပြည့်ဝနားလည်ရတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဗေဒင်းစာကိုဖတ်ပါဗေဒင်းစာကိုမဖတ်ပါနဲ့ဆိုပြီးတော့နာမည်ခေါင်းစဉ်မတက်ဘူးဆိုပေမဲ့အဲ့လောက်တော့လဲကျွန်တော်ဒါတိမယ်လို့ထင်လို့မပြောမိရပါခင်ဗျာအဲ့ဒါတော့ကျွန်တော်အဲ့ဒါလဲကျွန်တော်အပြစ်ပဲပေါ့နော်အဲ့ဒါတော့နားလည်စေချင်ပါခင်ဗျာဟုတ်ပြီနောက်တစ်ခုကတော့ဒီမြန်မာနိုင်ငံအရေးနဲ့ပတ်သက်လို့စိတ်ခံစားချက်ပါအဲ့ဒါလည်းအရေးကြီးတဲ့အခက်အခဏာမှာပေါ်တာပါ။အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကတော့ကျွန်တော်ရဲ့ဥပမာလေးတစ်ခုဖြစ်တဲ့အတွက်ကြောင့်နောက်ဆုံးအပိုင်းမှာကျွန်တော်ပြောဆုံးမှာဖြစ်ပါတယ်ခင်ဗျာ။အဲ့ဒီမတိုင်ခင်မှာကျွန်တော်လက်ရှိချိန်မှာသိရှိထားတဲ့ကမ္ဘာအရေးပေါ့နော်။နော်အရှိလေမှာအရေးနည်းနည်းပြောပြချင်ပါတယ်ခင်ဗျာ။ဟုတ်ပြီ။အရှိလေမှာအရေးဘာဖြစ်လို့ဒီချိန်မှာပြောရလဲဆိုတော့တော်တော်လေးထူကြလာတာပါ။အရင်နဲ့မတူတော့ကျွန်တော်ပြီးခဲ့တဲ့အပတ်တုန်းကဒါတပတ်ကြုံပါပေါ့နော်။တင်ခဲ့တဲ့ဗီဒီယိုတစ်ခုမှာဆိုရင်ကမ္ဘာထိတ်တန့်အန္တရာယ်များဆိုတဲ့နေရာရဲ့နံပါတ်1မှာအရှိလေပိုင်းနေရာဒေသရဲ့စစ်မီးအကြောင်းရေးထားတာပါ။ပေါ်ပြီးတော့ဒီတက်ဆိုင်တောက်လောင်လာနိုင်တယ်လက်ရှိချိန်မှာ Israel နဲ့ Hamas ပေါ့နော်တိုက်နေကြတယ်ဂါဇာကမ်းမြို့မှာစစ်ကဖြစ်နေတယ်ဆိုပေမဲ့တေချာပေါ့ဘေးပတ်ဝန်းကျင်ကိုစစ်မီးကပွာလာနိုင်တယ်ဆိုပြီးတော့ပြောကြတယ်အခုလက်ရှိချိန်မှာကျွန်တော်မထင်မထားတဲ့အရာတွေမှာမြင်နေရပြီပေါ့နော် Iran ရဲ့ Pakistan ရဲ့ပါကျွန်တော် Iran နဲ့ Pakistan ဆိုတာနေမချင်းဆက်ဆက်နေရပါမိုင်900ကျော်လောက်ဆက်ဆက်နေရတဲ့နယ်နိမိတ်ကကုန်းပြည်ချင်းဆက်ဆက်နေအဲ့တော့နိုင်ငံကြီးကကတ်နေဒါပေမဲ့အဲ့ဒီနိုင်ငံတဲ့ပါတယ်အစင်လာပြန်ကြည့်မယ်ဆိုလို့ရှင်တော့ရှောက်တဲ့နိုင်ငံနိုင်ငံပါပဲအဲ့တော့အစ္စလမ်ဘာသာဝင်မွတ်စလင်ချင်းချင်းတူတယ်ပေါ့နော်မွတ်စလင်နိုင်ငံတွေငါတို့ကပြဿနာမရှိဘူးညီကိုတွေလို့အသုံးကြတာပါကောင်းမွန်တဲ့ဆက်ဆံရေးရှိတယ်ကျောပါကစ္စတန်အိန္ဒိယနဲ့မတည့်ဘူးဘေးနိုင်ငံဒါပေမဲ့အီရန်နဲ့ကဘာပြဿနာမှမရှိဟုတ်ပြီအဲ့ဒီမှာကျောထူးစွာပါကစ္စတန်နေပြီးတော့အီရန်ကိုတွားပြီးတော့ကျွန်တော်ဒီလေကြောင်းဆက်ဆံရေးလုပ်ပါတယ်ပစ်ချပလိုက်ပါတယ်ဟိုမြို့တယ်မြို့တကယ်သူကအီရန်နိုင်ငံအစိုးရကိုတိုက်တာတော့မဟုတ်ဘူးနော်ဒီနေဆက်မှာရှိတဲ့နေရာဒေသတချို့တိုက်လိုက်တယ်အမှလူတည်မှုတွေပါဖြစ်လာလူတည်တော့အရောက်ကတော့ကွဲနေရပါတော့တချို့ကလည်းကလေးတွေတည်တယ်မိန်းမတွေတည်တယ်အရေအတွက်ကတော့အထီးကျတော့မသိဘူးဒါပေမဲ့တည်ကြတော့လူတည်မှုတွေဖြစ်သွားတယ်နောက်တစ်ခါတကယ်သွားတိုက်တယ်ဆိုတာလည်းမှန်ပါတယ်ဒီပါကစ္စတန်အစိုးရရောအီရန်အစိုးရရောနှစ်ဖက်လုံးကကြီးညာပါတယ်ဒီတိုက်ခတ်မှုနဲ့ပတ်သက်ပြီးတော့ဝန်ခံထားပါတယ်လက်ခံထားပါတယ်ဘာဖြစ်လို့ပါကစ္စတန်သွားတိုက်ရတာလဲဆိုတော့ကျောမြင်လာတဲ့အချက်တစ်ချက်ကတော့ကျောပါကိုက်ရင်နားပြန်ကိုက်မယ်ဆိုတာပါဘောနော်အဲ့ဒီမတိုင်ခင်မှာအီရန်ကနေပြီးတော့
ပါကစ္စတန်နေရာဒေသတွေကိုလေကြောင်းဆစ်စင်ရေလုပ်လို့ပါလားဟုတ်ပြီအဲ့တော့အီရန်ကဘာဖြစ်လို့ဒီပါကစ္စတန်ဘက်ကိုတိုက်ရတာလဲပေါ့နော်စပြီးတော့သူကဟုတ်ပြီဘာဖြစ်လို့တိုက်လဲဆိုတော့သူကလွန်ခဲ့တဲ့အဲ့ဒီသူတိုက်ခိုက်မှုမစခင်ရက်အနည်းငယ်ရပါပေါ့နော်ကျောဒီအီရန်နိုင်ငံမှာကျောနာမည်ကြီးအခုတော့တည်ဆုံးသွားပါပေါ့နော်အမေရိကန်ရဲ့လက်ချက်ကြောင့်ပေါ့နော်အဘိုးချုပ်ကြီးရှိပါတယ်အီရန်ကျောဒီတော်လိုင်းအဆောက်တပ်ရဲ့ဘိုးချုပ်ကြီးပေါ့နော်ဆိုလိုမန်နီဆိုတာသူကအမေရိကန်ကနေဒီဒိုနယ်ထရမ့်ကနေပြီးတော့ဒါ drone နဲ့ပြစ်ပြီးတော့တတ်လိုက်တာပေါ့နော်အဲ့အချိန်မှာကျောအီရန်တနိုင်ငံလုံးဒေါသထသွားပြောင်းပြောင်းကလေးစားချိန်မယ်ဆိုတော့အမေရိကန်နိုင်ငံပြောတာပေါ့နော်လက်ရှိအချိန်မှာတော့အဲ့နဲ့ပတ်သက်တဲ့ကလေးစားတော့မလုံနိုင်သေးဘူးနော်၄နှစ်ရှိတော့ပဲသူရဲ့၄နှစ်ပြည့်ခံတာပေါ့နော်ဟုတ်ပြီ၄နှစ်ပြည့်တဲ့အချိန်မှာလူတော်တော်များသူ့ကိုထောက်ခံတဲ့သူတွေကလည်းများတာအဲ့တော့စူးစီးပြီးတော့လုံကြတယ်အဲ့ဒီမှာဘုံပေါက်ကွင်းမှုဖြစ်သွားတာဘုံနှလုံးပေါက်သွားတယ်အယောက်100နီးပါးလောက်တည်သွားတာတော်တော်လေးကြီးမားတာပဲပေါ့နော်ယောက်100ပြည်သူတွေတည်သွားတယ်ဆိုတော့ဟုတ်ပြီအဲ့ဒါတရားခံဘယ်သူလဲပေါ့နော်ဘယ်သူလဲဆိုတော့ဒီအီရန်ဘက်ကကြတော့ဒီအဲ့ဒါရဲ့တရားခံကကျွန်ပါကစ္စတန်ရဲ့နေဆက်မှာနေနေတဲ့သူတွေရှိတယ်တပုံတွေရှိတယ်ပေါ့နော်အီရန်နဲ့ပါကစ္စတန်နေမိချင်းဆက်ဆက်နေရဆိုပေမဲ့အဲ့နေရာဒေသနှစ်ခုလုံးရဲ့ကျွန်တော်ဒီဘေးဘဝင်ချင်းတွေမှာရှိနေတဲ့ဒါပြည်နယ်ပေါ့နော်လူမျိုးကပုံစံနေနေလေးကွဲပါတယ်သူတို့ကိုသူတို့ကကြတော့ဒါဘလူချစ်စတန်လို့ခေါ်တော့ပေါ့နော်ဟုတ်ပြီငါတို့ကပါကစ္စတန်လည်းမဟုတ်ဘူးငါတို့အီရန်လည်းမဟုတ်ဘူးငါတို့အရင်ကဒီနေရာမှာဒီနေရာဒေသမှာငါတို့လူမျိုးတွေစုစည်းနေခဲ့တယ်ငါတို့ရဲ့နိုင်ငံတော်ပဲမြန်မာတော်ဖျားလက်ရှိချိန်မှာသူတို့ရဲ့နေရဒေသဒီဘလူချစ်စတန်ဆိုတာပါကစ္စတန်ထဲမှာပါတယ်ပါကစ္စတန်ပြည်နယ်တစ်ခုပဲပေါ့နော်။နော်အီရန်ဘက်မှာအစွန်းနေနေပါတယ်။နော်အာဖဂန်နစ္စတန်ဘက်မှာလည်းပါတာပေါ့နော်။အဲ့လိုစုစည်းလေးဖြစ်ပြီးတော့ငါတို့ကဘလူချစ်စတန်ပဲဆိုတော့သူတို့တွေဒီသွားပြီးတော့ပါကစ္စတန်ဘက်မှာရောအီရန်ဘက်မှာရောဒီဘုံပေါက်ကွင်းမှုတွေနောက်တစ်ခါဒီသူတို့ပြန်ဒီအစိုးရတာဝန်ရှိသူတွေပေါ့နော်။ရဲတွေပါဆိုတော်တော်သိရဲ။ကြောတစ်ခါကျရင်ဟိုတယောက်တည်သွားလိုက်။နောက်နှစ်ယောက်တည်သွားလိုက်။အဲ့လိုဟာလေးတွေကကမ္ဘာသတင်းမှာဆိုလို့ရှိရင်တင်းငယ်တဲ့အရာလေးတွေဖြစ်ပြီးတော့မမြင်ရတော့မပါလာတော့အထူးဆန်မဟုတ်တော့ဖြစ်နေကြောမမြင်အောင်ဟိုလူအယောက်အများကြီးတည်တယ်ဆိုမှသာလျှင်ကျွန်တော်ကမ္ဘာသတင်းတွေမှာမြင်ရတာအဲ့တော့အီရန်တို့ပါကစ္စတန်တို့မှာတကယ်တကယ်အကြမ်းဖက်မှုတွေခုနလိုမျိုးတော့ဘုံပေါက်တာဖြစ်ဖြစ်လူတည်တာဖြစ်ဖြစ်အများကြီးဖြစ်တာပါကျွန်မထူးဆန်းမအောင်တယောက်တည်းလေးတည်သွားရဲဆိုတာဥပမာကျွန်တော်ဒီ yes scan မှုလို့ဟာမျိုးတွေနောက်ဒီဒေတာရဲ့တာဝန်ရှိတဲ့သူပုံစံမျိုးတွေအားတွေကတည်တာပါတကယ်တကယ်တော့ကျွန်တော်ဒီ IS တွေလို့လည်းပြောလို့ရပါတယ်ကျွန်တော်ဒီ IS တွေကကျွန်တော်လုံးဝလက်ရှိချိန်မှာကွဲသွားပြီဆိုပေမဲ့အားလုံးပျောက်ဆုံးသွားတာမဟုတ်ပါဘူး IS ဆိုတဲ့အဖွဲ့အစည်းမရှိတော့ဆိုအဖွဲ့ဝင်လေးအများကြီးထွက်လာတာပါကျွန်အချမ်းဖတ်ဖို့စီအချီးတစ်ခုရှိပြီဆိုရင်အဒီကနေပြီးတော့တကဒါအဆင့်တစ်ခုอ่ะပေါ့နော်ဟုတ်ပြီငါကတော့ထွက်တယ်ကွာခွဲထွက်တယ်ကွာဆိုပြီးတော့ကျွန်တော်နေရာဒေသတစ်ခုနာမည်တစ်ခုနဲ့ရွေချက်တစ်ခုနဲ့ပြန်ပြီးတော့ကိုယ်ပိုင်အဖွဲ့လေးတည်ထောင်ကြပါတယ်ဟုတ်ပြီအဲ့ဒါကိုကျွန်တော်ပါကစ္စတန်အစိုးရရောအီရန်အစိုးရရောထောက်ပံ့မှုတွေပေးနေတာပါသူကလိုတဲ့အချိန်မှာအသုံးချချင်တာပါအဲ့ဒီမှာဒီအရှိလဲပိုင်းဒေသမှာကွဲနေတဲ့အဖွဲ့လေးတွေအများကြီးဘာဖြစ်လို့အီရန်နိုင်ငံအဲ့လောက်တော့မှနောက်ကွယ်ရနေထောက်ပံ့ပေးနေရလဲကျိုးဆွဲထားနိုင်တာလဲဘာဖြစ်လို့သူကကစားနိုင်တာလဲပေါ့နော်အဲ့ဒါရဲ့အထီးကနောက်ွယ်ကတကယ်တည်တည်ချာအုံနှောင်းနဲ့ကစားနေရတဲ့သူကဘာလို့လဲဆိုတော့အခုတည်သွားပြီဖြစ်တဲ့ဆိုလမနီပါသူကနေပြောဒီအီရန်တော်လိုင်းကြီးအပြီးမှာပေါ့နော်တည်တည်ချာအီရန်နိုင်ငံရဲ့ရည်တည်မှုအတွက်ရှင်သန်မှုအတွက်နော်အီရန်စစ်တပ်ရဲ့အခမ်းကဏ္ဍပို့ပြီးတော့မြန်မာလောက်အောင်ဆိုပြီးတော့တည်ချာစဉ်းစားပြီးတော့လုပ်ခဲ့တာပါဖန်တီးခဲ့တာပါဘာလို့ဆိုတဖြည်းဖြည်းဒီလက်တက်နေရနေတဆင့်တခြားနိုင်ငံတွေအပေါ်မှာတိုင်းနာတစ်ခုထိဘယ်လိုမျိုးအနောက်ဆက်ပေးနိုင်မလဲဘယ်လိုမျိုးထိန်းချုပ်နိုင်မလဲဘယ်လိုမျိုးဒီကစားပွဲမှာဒီသူတို့ချက်ကြကစားလို့ရမလဲအဲ့လိုအရာတွေကစဉ်းစားပြီးတော့သူကဒီလိုအရာတွေဖန်တီးခဲ့တာပဲအီရန်အဲ့တော့အန်ဒီယန်များတဲ့မူဝါဒတစ်ခုလို့လည်းပြောလို့ရတာပေါ့နော်ဟုတ်ပြီအဲ့ဒီမှာဒီအီရန်နိုင်ငံနေပြီးတော့ပါကစ္စတန်ဘက်ကိုတိုက်ခိုက်မှုလည်းဆက်လိုက်ကောအဲ့ဒီအချိန်မှာချက်ချင်းပါကစ္စတန်နေပြီးတော့သူ့နိုင်ငံရဲ့တန်မတ်ကိုပြန်ပြီးတော့ခေါ်လိုက်ပါတယ်အီရန်နိုင်ငံမှာတာဝန်ထမ်းဆောင်နေတဲ့ပါကစ္စတန်နိုင်ငံတန်မတ်ပေါ့နော်ပြန်ခေါ်လိုက်တယ်နောက်တစ်ခါဒီပါကစ္စတန်နိုင်ငံထဲမှာရှိတဲ့အီရန်တန်မတ်ကိုလည်းနှင်ထုတ်လိုက်တယ်ပေါ့နော်နှင်ထုတ်လိုက်တဲ့ဆိုပေမဲ့အဲ့အချိန်မှာကျွန်တော်တန်မတ်ကမရှိပါဘူးတန်မတ်ကအီရန်နိုင်ငံအလဲပြန်နေရပါတော့အလဲပြန်နေတဲ့ကြောင့်ပါကစ္စတန်နိုင်ငံကပြန်မဝင်နဲ့ဆိုပြီးပိတ်လိုက်တာပေါ့နော်အဲ့လိုချင်းတော့အဲ့ဒါပြီးတော့မှသူရဲ့တိုက်ခိုက်မှုစတင်လိုက်တာပေါ့နော်တိုက်ခိုက်တယ်ဆိုပေမဲ့လက်ရှိအချိန်မှာတော့ကျွန်တော်နိုင်ငံချင်းတိုက်တာမဟုတ်သေးဘူးပေါ့နော်အီရန်နဲ့ပါကစ္စတန်နဲ့တိုက်တာမဟုတ်သေးပေါ့အဲ့တော့ဒီလိုမျိုးနေဆက်ဒေသတွေမှာရှိတဲ့ဒါလက်နက်ကန်အဖွဲ့အစည်းတွေသူတို့နဲ့အဆင်မပြေတဲ့သူတွေကိုတိုက်တယ်ဆိုပြီးတော့ပြောတာပေါ့နော်ဒါပေမဲ့အဲ့လိုမျိုးတိုက်ခိုက်မှုတခြားနိုင်ငံရဲ့နေနိမိတ်တွေကိုကျူးလွန်ပြီးတော့ခွင့်ပြုချက်မရဘဲနဲ့တိုက်လိုက်တဲ့အတွက်ကြောင့်နှစ်ခုကြားမှာပေါ့နော်နိုင်ငံနှစ်ခုကြားမှာအဆုံးထိအောင်ဖြစ်သွားပါပြီ။အရင်လိုတော့ပြန်ပြီးအဆင်ပြေတော့မှမဟုတ်ဘူးပေါ့နော်။ဒီအကြောင်းကိုမြင်လိုက်တဲ့အချိန်မှာဘာတစ်ခုသတိရသွားစေလဲဆိုတော့ကျွန်တော်အမြဲတမ်းရန်သူအမြဲတမ်းမိတ်ဆွေဆိုတာမရှိဘူးဆိုတဲ့စကားလုံးပါပဲ။တခြားကကိုယ်နိုင်ငံအကျိုးစီးပွားအတွက်ပဲကြီးကြမှာပဲ။ပါကစ္စတန်ပြည်သူတွေကကြည့်မယ်ဆိုလို့ရှိရင်တော့သဘောကျတယ်လို့ပြောပါရ။သူကအားပေးရဲ့ဟုတ်ပြီ။ငါတို့စစ်တပ်ကနေပြီးတော့ငါ့ကိုပြန်ချပြီးဆိုငါတို့နိုင်ငံတွေကိုလေကြောင်းတိုက်ခတ်မှုလုပ်ပြီးဆိုငါတို့ကလည်းပြန်တိုက်တယ်ဆိုတာဟာပါ။စစ်တပ်ကိုထောက်ခံမှုရများလာတယ်။ဘာဖြစ်လို့စတက်ကလည်းအဲ့လိုလုပ်ရလဲဆိုတော့ဒါငါနိုင်ငံရဲ့လုံခြုံရေးထိလိုက်ပြီဆိုတော့ငါတို့ပြန်ချတယ်ဆိုပြီးတမင်တကာချပြတာပါလေ။ဟုတ်ပြန်ချလိုက်ပြီဆိုတော့ကျွန်တော်နောက်လာမှာကျွန်တော်ပါကစ္စတန်နိုင်ငံမှာရွေးကောက်ပွဲရှိပါတယ်။လက်ရှိချိန်မှာပါကစ္စတန်စစ်တပ်အပေါ်မှာပါကစ္စတန်ပြည်သူတွေကမကြည်ပြူဘူး။ဟုတ်ဆိုနိုင်ငံရေးမှာတအားပါလုံးတယ်။ဟို
ိုးအစင်ဆက်ဒီပါကစ္စတန်နိုင်ငံလွတ်လပ်ရတဲ့အချိန်နေစားပြီးအခုချိန်ဒီပါကစ္စတန်စစ်တပ်ကနိုင်ငံအရေးမှာကျော်ဝင်ပါနေတာပါတခါကြလို့ရှိရင်ကျွန်တော်အားကြောင့်ဒီပါကစ္စတန်နိုင်ငံနဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ပါကစ္စတန်နိုင်ငံမှာစစ်တပ်ရှိရလားဒါမှမဟုတ်စစ်တပ်ကနေပြီးတော့ပါကစ္စတန်နိုင်ငံကိုပိုင်နေရလားပေါ့နော်အဲ့လိုမျိုးမေခွန်းထုတ်ရလောက်အောင်ပဲဒီပါကစ္စတန်စစ်တပ်ကနိုင်ငံကိုသူတို့ပိုင်နေရလို့ထင်တယ်ဆိုတဲ့အခြေအနေတစ်ခုပါအဲ့လိုပြောပုံမှန်ဆိုလို့ရှိရင်တော့နိုင်ငံတိုင်းကစစ်တပ်ကိုပိုင်တာပေါ့နော်ဒါပေမဲ့ပါကစ္စတန်အဲ့လိုမဟုတ်သူကနိုင်ငံစစ်တပ်ကိုပိုင်တယ်ဆိုတော့စစ်တပ်ကနိုင်ငံကိုပိုင်တယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဆိုပြီးတော့ဒါပြောကြဝေဖန်ကြသူတွေလည်းရှိတော့ပေါ့နော်ဘာပြောဒီလိုရကြအောင်အရတဲ့ဆိုင်တော့ပါကစ္စတန်စစ်တပ်ပေါ်မှာပြည်သူ့ရဲ့ထောက်ခံမှုအနည်းငယ်တော့တက်လာတယ်အဲ့လိုမျိုးတမန်တကာများလောက်တာလားဆိုပြီးတော့တန်မြောက်ဝင်စရာအချက်လက်တွေလည်းရှိတော့ပေါ့နော်ဟုတ်ပြီကျော်ဒီသတင်းတွေပဲဆက်ဆက်ပြီးတော့ကျော်အီရန်နိုင်ငံအကြောင်းအနေနဲ့ဆက်ပြီးတော့ပြောပြချင်ပါတယ်အီရန်နိုင်ငံကကျောင်းသိမကြခင်အချင်းရပဲပေါ့နော်ကျောင်းတရင်တစ်ပုတ်ကိုကျင်းညားပါအဲ့သူ့နိုင်ငံရဲ့စစ်တပ်ကပေါ့နော်စစ်တပ်ထဲမှာကျောင်းဒီတော်လန်ရဲ့အဆောက်အတန့်ဆိုတာရှိပါအဲ့ဒီကနေပြီးတော့အစင်မြင့်အရာရှိတွေပေါ့နော်၅ယောက်တည်ဆုံသွားတယ်ဆိုပြီးတော့တရင်ထုတ်ပြန်လာပါတယ်အစ္စရေးနိုင်ငံပြစ်လိုက်တဲ့ဒုံးကြီးလေကြောင်းတိုက်ခိုက်မှုကြောင့်ပေါ့နော်ဟုတ်ပြီဘယ်နေရာမှာတည်ရလဲဆိုတော့စိတ်ဝင်စားစရာကောင်းတော့ဘာမှတည်ရလဲဆိုတော့ဆီးရီးယားနိုင်ငံထဲမှာတည်ရပါဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အီရန်နိုင်ငံရဲ့ဗိုလ်ချုပ်တွေကဘာဖြစ်လို့ဆီးရီးယားနိုင်ငံထဲကိုရောက်နေရလဲပေါ့နော်ဟုတ်ပြီအဲ့မှာစီးရီးယားနိုင်ငံနဲ့ရောက်နေလို့ဆိုတော့ဒီစီးရီးယားရဲ့အခုလက်ရှိအာဆက်အစိုးရပေါ့နော်ဟိုအရင်တည်းကနေအစင်အဆက်အီရန်ကနေပြီးတော့ထောက်ပံ့ပေးခဲ့တာပါထောက်ပံ့နေဆိုတဲ့အချိန်မှာကျွန်တော်ထောက်လိုင်းရေးသတင်းနေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်နောက်တစ်ခါဒီလုံခြုံရေးတပ်ဖွဲ့ဝင်တွေလေ့ကျင့်တာပဲဖြစ်ဖြစ်နောက်တစ်ခါဒီဆန္ဒပြနေတဲ့ပြည်သူတွေအုံကြွလာတဲ့ပြည်သူနှိမ့်ကုတ်တာပဲဖြစ်ဖြစ်ဒေါ်ရှော့အီရန်နိုင်ငံအကြံပေးတဲ့အစင်မြင့်အရာရှိတွေစစ်ရေးပေါ့နော်အထူးသဖြင့်အကုန်လုံးသွားပဲအကူအညီပေးတာပါဟုတ်ပြီဘာဖြစ်လို့ဒီအာဆက်အစိုးရသွားအကူအညီနေရလဲပေါ့နော်ကြည့်လိုက်မယ်ဆိုလို့ရှိရင်သူကဒီအရေးကြီးတဲ့ဒီအီရန်နိုင်ငံရဲ့ပေါ့နော်သူထောက်ပံ့တဲ့အဖွဲ့တစ်ဖွဲ့ရှိပါတယ် Hezbollah ပါသူကလေဗနွန်မှာရှိတယ်အဲ့အဲ့လိုလက်နက်တွေပို့မယ်ဆိုလို့ရှိရင်သူစီးရီးယားနိုင်ငံနဲ့ဖြတ်ပြီးတော့ပို့ရတာပါဒီတိုင်းပို့လို့မရဘူးအဲ့တော့အီရန်နိုင်ငံစီးရီးယားနိုင်ငံနဲ့တစ်ဆင့်ဖြတ်ပြီးတော့ပို့မယ်ဆိုရင်စီးရီးယားနိုင်ငံထဲမှာစစ်ချလုံခြုံရတဲ့လမ်းကြောင်းတစ်ကြောင်းရှိနေမှာရမှာအဲ့တော့စီးရီးယားနိုင်ငံနဲ့ချိလိုက်မယ်ဆိုတော့ဒီခါကျွန်တော်ထူးခြားပေါ့နော်သူစီးရီးယားမှာလက်ရှိချိန်မှာရုရှားရဲ့လေထက်လည်းရှိပါတာနောက်တစ်ခါအမေရိကန်တွေလက်တက်ဆွဲထားပါတယ်အဲဒီအမေရိကန်တပ်တွေကကြတော့စီးရီးယားမြောက်ပိုင်းမှာနေရာယူထားတာပေါ့နော်သူတို့ကတော့ဒီခတ်တပ်ဖွဲ့ဝင်တွေနဲ့သူပေါင်းပြီးရှိတာပေါ့နော်အဲ့ဒါတော့သူထိန်းချုပ်ထားနေရာတွေတည်းမှာရှိတာပေါ့နော်အဲ့တော့လုံးဝစီးရီးယားအဆက်အစိုးရနဲ့တော့ဒါခွင့်ပြုချက်တွေသဘောတူညီချက်တွေနဲ့နေနေတာမဟုတ်အမေရိကန်တပ်တွေကဟောအဲ့လီနဲ့ပတ်သက်ပြီးတော့နေဆက်ဆက်နေရာတခုပြောပြရမယ်ဆိုရင်တော်တော်များများအမေရိကန်တွေကအရှေ့လယ်ပိုင်းနေရာဒေသနေပြီးတော့အီရတ်တို့အာဖဂန်နစ္စတန်တို့ကနေဆုတ်ခေါ်သွားပြီဆိုတဲ့သတင်းကိုလည်းသိရောမရှိတော့ဘူးထင်တယ်တကယ်တည်းရှိပါသေးတယ်အဲ့မှာစကားချတာတဲ့သူတွေရှိပါသေးတယ်လုံးဝအကုန်မဟုတ်သေးပါဘူးကြံပါသေးတယ်အကျောအထူးကသူရဲ့မဟာမိတ်တွေနဲ့ပေါ့နော်အဲအထူးသဖြင့်ဒီခတ်လူမျိုးတွေဒီနေတဲ့နေရာဒေသတွေမှာအုပ်ချုပ်ထားတဲ့နေရာထိန်းသိမ်းတဲ့နေရာတွေမှာသူတို့တပ်ဖွဲ့ဝင်တွေလည်းရှိတာပေါ့နော်ပူပေါင်းပြီးတော့နော်လေကြောင်းအခြေစိုက်စကန်တွေအစားရှိကြတာပေါ့နော်အဲဒါကြောင့်ဒီဒိုနယ်ထရမ့်ကမဲဆွဲတဲ့အချိန်မှာတခြားကမ္ဘာနေရာဒေသတွေမှာရှိတဲ့အမေရိကန်စစ်သားတွေကိုအမေရိကန်နိုင်ငံပြန်ခုံမယ်ပြီးရင်ငါတို့ဒီနေဆက်မှာပေါ့နော်တရားမဝင်ဝင်ရောက်လာတဲ့သူတွေတအားများနေအဲ့တော့အိန္ဒိယဒေသတွေမှာအမေရိကန်စစ်တပ်တွေကိုနေရာချထားမယ်သူရဲ့မဲဆွေပွဲတွေမှာဆိုလို့ရှိရင်အဲ့ဒါတွေပါထိပ်ပြောတာတွေ့ရတာပေါ့နော်အဲ့ခါကျတော့အမေရိကန်စစ်တပ်ကတခြားနေရာဒေသတွေမှာပေါ့အများကြီးရှိနေပါလားဆိုတာသိရနောက်တစ်ခုကကျတော့အီရန်နိုင်ငံဘာဖြစ်လို့စီးရီးယားနိုင်ငံကိုအလောက်တော်မှအစင်ဆက်ထောက်ခံလာရတာလဲဆိုတော့ကျောစီးရီးယားနိုင်ငံဆိုတာအစ္စရေးနိုင်ငံနဲ့ကိုမြင့်ချင်းဆက်ဆက်နေရပါနောက်တစ်ခုကစစ်ဖြစ်နေတဲ့အခြေအနေတခုမှရှိရပါဘာလို့ဆိုဒီဂိုလန်ကုန်းမြစ်ပေါ့နော်အဲ့တော့ဂိုလန်ကုန်းမြစ်ကိုလက်ရှိအချိန်မှာအစ္စရေးကထိန်းသိမ်းတာထိန်းချုပ်တာအဲ့တော့စီးရီးယားဒါသူ့နိုင်ငံနေပြီဆိုပြီးတော့ပဲချိန်ညာတဲ့အခြေအနေမှာပဲရှိတော့မယ်ပေါ့နော်အဲ့တော့အခြေမျိုးအဲ့နေရာတွေကတင်းမာလာနိုင်တဲ့အခြေအနေပါအဲ့တော့တခုဆိုလို့လို့ရှိရင်အဲ့ဒီကနေလဲကျွန်စစ်မျက်နှာပြင်အစ်တစ်ခုဖွင့်လို့ရတဲ့အနေအထားတခုပါအီရန်နိုင်ငံဒီအစ္စရေးကိုမကျေနပ်ဘူးဆိုလို့ရှိရင်သူဘတော်မှသူတဲတဲဖို့မစင်စားပါဘူးတဲဆိုတဲ့ဘေးပတ်ဝန်းကျင်နိုင်ငံတွေကနေပြီးတော့စီးရီးယားဆိုလို့ရှိရင်ခုနကဂိုလန်ကုန်းမြစ်ကနေပြီးတော့တခြားဒီတပ်ဖွဲ့ဝင်တွေတစင်ဝင်လို့ရမယ်နောက်တစ်ခါကျွန်တော်ဒီခုနပေါ့နော် Hezbollah ပေါ့နော် Lebanon ကနေဝင်လို့ရမယ်နောက်တစ်ခါဂါဇန်ကမ်းမြောက်မှာဆိုလို့ရှိရင် Hamas တွေရှိရတယ်ဒါလည်းရှိတိုက်နေရပေါ့နော်နောက်တစ်ခါကျတော့ Houthi တွေပါ Houthi တွေကျတော့ခုနပင်လယ်နီထဲမှာဖြစ်လာတဲ့ကျွန်တော်သင်္ဘောတွေကိုချင်းချောက်လို့ရမယ်သူတို့ထောက်ပံ့တဲ့ဒုံးကျည်တွေနဲ့ပဲပေါ့နော်လမ်းလမ်းပြတယ်နောက်တော့ American နဲ့အခု UK ပေါ့နော်သူတို့ကလည်းသွားပြီးတော့ Houthi တပုံတွေကိုဘုံကျဲတာတွေလုပ်တယ်အရှိလေမန်ဒီတဲ့အရင်တက်ဆာလို့ရှင်ပို့ပြီးတော့စစ်မီးကတောက်လုံလာတော့တွေ့ရတာပေါ့နော်ဟုတ်ပြီခုနကတော့ကဒီအီရန်ဒေါ်လာကြီးအဆောက်တက်ရဲ့အစင်းမင်းအရာရှိအကြံပေးပေါ့နော်ငါရောက်ဘာဖြစ်လို့တေဝါလဲဘလို့တေဝါလဲဆိုတော့ဖြစ်တဲ့နေရာစီးရီးယားနိုင်ငံရဲ့မြို့တော်ဒါမတ်စကတ်မှာဖြစ်သွားတာပါတန်တမန်ရောက်ကောက်မှာဖြစ်တာပါကျွန်မြန်မာနိုင်ငံနဲ့ကြည့်မှဆိုရင်ကျွန်တော်ဒီရန်ကုန်မြို့တကယ်ဗဟန်းမြို့နယ်လိုနေရာမျိုးကတိုက်အကြီးတလုံးကရုပ်တဲ့ဘာမသိညာမသိလေတွေကနေလာတဲ့အရာတခုကြောင့်လုံးဝမြေပြင်ပေါ်ဝစ်ဆင်းသွားတာအဲ့လိုအခြေအနေမျိုးဖြစ်တာပါစီးရီးယားနိုင်ငံဆိုအဲ့လိုအခြေအနေပါဟုတ်ပြီအဲ့မှာအစ္စရေးပြစ်တာလို့ဆွဆွဲတာအစ္စရေးဝေမခံ
ဟုတ်တယ်လည်းမပြောမဟုတ်ဘူးလည်းမပြောဒါသူရဲ့ထုံးစံပဲပေါ့နော်အရင်ကအဲ့လိုကိစ္စတွေမှာ Israel ကဘာမှဝန်ခံလေးအလေးထားမရှိဘူးဘာမှမပြောဒါအကုန်လုံးကဒါ Israel လက်ချက်ပဲဆိုပြီးခံမှန်းကြပါဆိုတော့အတိအကျပြစ်နိုင်လို့ပေါ့နော်အဲ့ဒါကတဲ့အရေးကြီးတဲ့လူတွေတည်သွားလို့ပေါ့နော်ဘာဖြစ်လို့လို့လောရတာဆိုတော့ဒါလည်းဂလေဆိုင်ပြန်ချီတာပေါ့နော်အဲ့တော့ Iran နိုင်ငံထဲမှာရှိနေတဲ့တဲ့ကျွန်တော်ဒီ Mossad အဖွဲ့ဝင်တွေပေါ့နော် Israel ထောက်လှမ်းရေးအဖွဲ့ဝင်တွေကိုကျွန်တော် Iran နိုင်ငံနေပြီးတော့ကျွန်တော်ပြစ်ပြီးတော့ဒါသူလည်းလေချောင်းနဲ့ပဲပေါ့နော်ပြစ်ပြီးတော့တတ်လိုက်တယ်အမှတည်ဆုံးမှုတွေဖြစ်သွားတယ်အဲ့တော့ပြန်ပြီးတော့သူတို့တပ်ဖွဲ့ဝင်တွေတည်သွားတဲ့အတွက်ကြောင့် Israel နေပြီးဂလေဆာပြန်ချီတာဆိုပြီးတော့ပြောတယ်။ဒီလိုအဖြစ်အပျက်မျိုးဟာတကယ်တကယ်ကတော့တိတ်အထူးဆန်းကြီးမဟုတ်လာပါဘူးလေ။မကြာခဏဆိုသလိုကျွန်တော် Syria နိုင်ငံမှာကျွန်တော်လေဆိပ်တွေ၊ဒါဂိတ်တွေမှာဘုံးပေါက်တာတွေဖြစ်တာပါ။ဆိုတော့ဒီ Iran ဘက်ကပဲဖြစ်ဖြစ်လက်နက်တွေတည်ပြီးဆိုရင်အဲ့လက်နက်တွေဒီ Israel ရန်သူနိုင်ငံတွေကိုစီးဝင်ဖို့ဆိုလို့ရှိရင် Israel နိုင်ငံတို့အနေရရှိတယ်ဆိုရင်ထောက်လိုင်းရင်တရင်တွေခိုင်မာပြီးဆိုလို့ရှိရင် history စတက်ကနေပြီးတော့အဲ့အတွက်ကျွန်တော်တိုက်ခိုက်တာတွေဖိခတ်တာတွေတော့မကြကနာဆိုလို့ဘုံခွေးတာတွေလိုလေလိုရရှိပါတယ်တိတ်အထူးဆန်းရတော့မဟုတ်ပါဘူးကျွန်တော်လက်နဲ့တည်းပျက်စီးသွားရဆိုလို့ရှိရင်တော့တရင်အကြီးအကျယ်မထွက်လာဒါပေမဲ့လူတည်သွားပြီနော်တည်တဲ့လူကလည်းအစင်းမအရာရှိကြီးဆိုလို့ရှိရင်တော့တရင်ထွက်လာတာပေါ့နော်အခုဆိုလို့ရှိရင်ဒါအကြံပေးတွေပေါ့နော်တဲ့အစင်းမအရာရှိကြီးဖြစ်တဲ့အတွက်ကြောင့် UN နိုင်ငံအစိုးရကိုတည်တည်ချာချာစပြီးတော့ကြီးညာတာပေါ့နော်ဒီဟာအတွက် Israel တည်တည်ချာချာပြန်ပြီးတော့ပေးဆပ်ရမယ်ပေါ့နော်ပြပဝင်ချင်းဒီသူထောက်ပံ့နေတဲ့အဖွဲ့တွေအားပေါ့နော်အဲ့ရနေတဲ့စင်ဒီတိုက်ခတ်မှုတွေတို့ကပုံစံအမျိုးမျိုးနဲ့ဖောက်ခွဲမှုတွေလုပ်ကြမှာပါပဲအဲ့တော့ဘယ်လောက်ထိဖြစ်လာမလဲဘယ်လိုအခြေအနေတွေဆိုးလာမလဲဆိုတော့မသိသေးဘူးဆိုပေမဲ့တေချာတကူကတော့လက်ရှိချိန်မှာအရှိလေပိုင်းဒေတာကဘာနေပြီးတော့ data အယုံဆိုင်ပြီးကြည့်ရမယ်နေရာဒေတာတကူဖြစ်လာတော့တေချာပါရခင်ဗျဟုတ်ပြီကျွန်တော်ဗီဒီယိုလေးနောက်ဆုံးပိုင်းသွားလိုက်ကြအောင်အဲ့ဒါကတော့ကျွန်တော်အစောပိုင်းမှာပြောခဲ့တဲ့ကိုယ့်ရဲ့စိတ်ခံစားချက်နဲ့နောက်အဲ့ဒါကိုထင်းသိမ်းနိုင်ရင်လိုအပ်မှုအကြောင်းပါအော်ကျွန်တော်ဥပမာလေးနဲ့ပဲပြောပြမှာကြပါခင်ဗျာအဲ့တော့ပထမအဆုံးအနေနဲ့ပြောချင်တာကျွန်တော်ကိုယ့်အကူပေါ့နော်စိတ်ထင်းနိုင်တဲ့သူတယောက်ဆိုပြီးထင်တာပါစိတ်ခံစားချက်တွေထင်းချွတ်နိုင်တဲ့သူတယောက်ဆိုပြီးမြင်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တော်တော်အချိန်တော်တော်ကြာပြီပေါ့နော်ဒီအပြင်မှာတစည်းအနေနဲ့အဆင်မပြေမှုတွေကြုံတဲ့အခါဖြစ်ဖြစ်အခက်မသိရင်ပဲဖြစ်ဖြစ်ကျွန်တော်ပြဿနာတက်တဲ့အဆင်ပထမမရအောင်ဒေါသနဲ့တုံ့ပြန်တဲ့အခြေအနေဆိုတာမကြုံအောင်အစစကြီးကအဆင်ပြေပြေချွတ်ချွတ်မှုမှုနဲ့ပဲဒီပေါင်းသီးဆက်ဆံရေးဒီလူမှုရေးတွေကကောင်းမွန်မှုပဲတောင်းရတယ်ရှေ့ကိုကောက်ကောငါစိတ်ထင်းနေတဲ့သူတယောက်ပဲငါဒေါသအလွယ်တကူမထွက်နိုင်တဲ့သူတယောက်ပဲဆိုပြီးတော့အမြဲတမ်းကောက်ကိုတတ်မှတ်ခဲ့တာပေါ့နော်ကောက်ကောပေါ့နော်ပုံကြံတတ်မှတ်တာမဟုတ်အဲ့လိုပဲထင်တာပေါ့နော်ဘာလို့ဆိုပြဿနာမှမတက်တာဘယ်သူနဲ့မှအဲ့လိုမျိုးနေလာဒါပေမဲ့အဲ့ဒီမှာအဖြစ်ပြက်တကောဘယ်လိုသွားဖြစ်လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလတော့ကကျွန်တော်အမေပြေဗီဒီယိုလေးတစ်ခုလုပ်ပါလားအဖြစ်အားလုံးမှန်တဲ့သူစုပေးမယ်ဆိုပြီးတော့အဲ့ဒီမှာကျွန်တော်ဖြစ်ချင်တော့အဖြစ်မှန်တဲ့သူအားလုံးကမထွက်လာအောင်အားလုံးမနဲ့လို့မထွက်လာပဲနဲ့ကိုကူမနဲ့သူထွက်လာမိကွန်းဆယ်ခုမိတာပေါ့နော်အရင်ဆုံးဖြစ်နေတဲ့သူအမြန်ဆုံးဖြစ်နေတဲ့သူ၅ယောက်ဆိုပြီးကျွန်တော်ယူလိုက်တာပေါ့နော်အဲ့ဒီမှာတချို့တွေကလည်းဟာမဟုတ်ကိုကူဆိုရင်တော့ကျွန်တော်လည်းမှန်နေဆိုပြီးတော့ပြောလာတဲ့သူလည်းရှိပါလားဟောဆိုကိုကူဆိုလို့ရှိရင်တော့ကျွန်တော်လည်းဆူရတင်တယ်ကျွန်တော်လည်းမြန်နေဆိုပြီးတော့အဲ့တော့တချို့တွေကြောက်တယ်တက်တက်အခိုင်အမာနဲ့ပြလာတွေ့လားကျွန်တော်ဒီမှာဒီလိုတင်ထားခဲ့တယ် screen shot ရှိရဆိုတော့ပြလာတာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ပေးရမှာပေါ့ဆိုတာဖြစ်လာတယ်အကုန်လုံးတော့မဟုတ်ဘူးနော်တချို့ကြောက်လည်းဟုတ်မတက်နိုင်ဘူးရွေးချယ်ပြီးတော့ပဲဖြစ်တဲ့အတွက်ကြောင့်ဆိုရင်ညင်းလဲရတာပဲပေါ့နော်ဒါပေမဲ့ခုနဆူရတဲ့သူတွေထဲမှာဟိုမယူတော့ပါဘူးတခြားသူပဲဦးစားပေးပြီးပေးလိုက်ပါဆိုတဲ့သူတွေရှိတာပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်ဆက်သွယ်တဲ့အချိန်မှာဟုတ်ပြီ internet ပေါ်ကနေပြီးတော့ထင်းထင်းမြန်မြန်ရနိုင်တဲ့ service တစ်ခုရှိတယ်အဲ့ဒါယူမလားနောက်တစ်ခုကကြတော့ကျွန်တော်ဒီကနေပြီးတော့လက်ဆောင်ပစ္စည်းပို့ပေးမယ်ဘယ်ရယူမလဲပေါ့နော်အဲ့တော့ဒါတော့ကွဲသွားတာပေါ့နော်အမဟုတ် internet က service တစ်ခုပဲယူမယ်ဆိုတဲ့သူလည်းရှိတယ်အဲ့ဒါမြန်မြန်ဆန်ဆန်ပြီးသွားတယ်နောက်တစ်ခုကကြတော့မဟုတ်ဘူးကျွန်တော်စောင့်နိုင်တယ်အဲ့ရနေပြီးလက်ဆောင်ပစ္စည်းပို့ပေးပါဆိုလို့ပြောတဲ့သူလည်းရှိတာပေါ့နော်ဟုတ်ပြီအော်ဖြစ်ချင်တော့တရက်ဆိုင်အချိန်ကာလအပြင်ဆိုကြခရစ်စမတ်လည်းနေသွားပြီပေါ့နော်ကျွန်တော်နှစ်မကူးချင်အမြန်ပို့ချင်တဲ့အတွက်ကြောင့်ဝယ်လိုက်တယ်ပြီးတော့ပို့ဖို့အတွက်ဆိုပြီးတော့လိစရတွေပါတောင်းပြီးတော့ကျွန်တော်စားရဲကနေသွားပို့တော့စားရဲသွားတဲ့အချိန်မှာစားရဲကနေမေးတယ်ဟုတ်ပြီဘယ်ကိုပို့မှလဲဆိုတော့ပို့မဲ့နိုင်ငံတွေကတော့အမေရိကန်နိုင်ငံရဲ့စင်ကာပူနိုင်ငံကျွန်တော်မြန်မာနိုင်ငံရဲ့လို့ပြောလိုက်တယ် EMS နဲ့ပို့မယ်လို့ကျွန်တော်ပြောလိုက်တယ်မှစားရဲကနေပြီးတော့ဟုတ်ပြီ EMS နဲ့ပို့မယ်ဆိုရင်တော့အမေရိကန်နဲ့စင်ကာပူကကြတော့သူတတ်မှတ်ထားတဲ့ပစ္စည်းတွေရှိတယ်ပို့လို့မရတဲ့ပစ္စည်းတွေလည်းရှိတယ်အဲ့ဒါကိုတေချာစစ်ဆေးပြီးတော့ internet ပေါ်ကနေပဲဟိုဘက်လိပ်စာရိုက်မယ်ဒီဘက်လိပ်စာရိုက်မယ်ပြီးရင်ကျွန်တော်ဒီ QR code လို့ထွက်လာမယ်အဲ့ QR code ကိုဒီခုနစာရိုက်မှာတော့ပြပြီးတော့ scan ဖက်လိုက်ရင်စာရိုက်တော့ထွက်လာမယ်အဲ့ဒါနဲ့ပို့ရမယ်ပေါ့နော်မြန်မာနိုင်ငံတော့ပို့လို့မရဘူးလေအဲ့တော့စိတ်ထဲမှာတမျိုးဖြစ်သွားတာပေါ့နော်မြန်မာနိုင်ငံပို့လို့ဘာလို့ဆိုကျွန်တော်အရင်တော့ပို့ပူပါတယ် EMS ကကျွန်တော်ပို့နေကြမယ်ပို့တော့ကြာပြီဆိုပေမဲ့ပေါ့နော်အမှကျွန်တော်သူ့ကိုပြောလိုက် EMS ဆိုတာအဲရန်ကုန်မြန်မာနိုင်ငံတစ်ခုလုံးပို့လို့မရအောင်ဆိုပေမဲ့ရန်ကုန်ကမြို့နယ်ပေါ့နော်12မြို့နယ်လားမသိဘူးအဲ့လိုမြို့နယ်တွေကိုပို့လို့ရတယ်ငါပို့နေကြပဲပြန်ကြည့်ပြပါတခြားနေရာတွေတမ်းမို့ရန်ကုန်ပို့မှာမလို့တစ်ချက်ပြန်ကြည့်ပြပါလို့ပြောအဲ့မှာဟိုဘက်ကနေပြီးတော့ဘာပြောလဲဆိုတော့မြန်မာနိုင်ငံရဲ့အခြေအနေအရင်လိုမဟုတ်ဘူးငါတို့ကမတိမငြိမ်ဖြစ်နေတဲ့ကမ္ဘာရဲ့နေရာဒေသတွေကိုမပို့နိုင်ဘူးတောင်းမယူနိုင်ဘူးအဲ့တို့ကြောင့်အဲ့ service ကအလုံးမလုပ်ဘူးဆိုပြီးကျွန်တော်ပြန်ဖြေပါအဲ့ချိန်မှာကျွန်တော်အလုံးလိုဒေါသတအားထွက်လာဆိုတော့
စိတ်ထဲမှာမြန်မာနိုင်ငံအဲ့လိုမျိုးပြောရမလားဆိုတော့ကျွန်တော်ကိုယ်နိုင်ငံကိုမကောင်းကြောင်းကိုကိုယ့်ကိုပြောပြောမှာဒါမှမဟုတ်တခြားသူပြောလာကျွန်တော်မကြိုက်ပါဘူးကိုယ့်ခံစားချက်ကရှိနေမြန်မာနိုင်ငံအဲ့လိုပြောရမှာမလားဆိုတော့ဒေါသမထိန်နိုင်ဘူးဖြစ်လားအလိုလိုပါအဲ့ချိန်မှာအဲ့ဟိုငါမြန်မာနိုင်ငံသားအနည်းဆုံးတော့မိတ္တငါမြန်မာနိုင်ငံကြောင်းပို့တည်တယ်အဲ့လိုအခြေအနေမဟုတ်ဘူးဆိုတာမျိုးပြန်ပြောချင်တာပါအော်စိတ်ထဲကပဲပြောတာပေါ့နော်အော်အပြင်မှာတော့မပြောလိုက်ဘူးနော်ဒါပေမဲ့နောက်တစ်ခေါက်ပြန်ကြည့်ပြပါဆိုပြီးပြောလိုက်တယ်နောက်တစ်ခေါက်ပြန်ဆက်တဲ့ချိန်မှာလည်းအရင်တော့ကအဲ့လိုမျိုးပို့လို့ရခဲ့တယ်ဆိုပေမဲ့လက်ရှိချိန်မှာမရပါဘူးဟိုနောက်ပြန်ဆုတ်သွားပြီကိုဆိုတဲ့အရာတစ်ခုကလည်းဘာမှမပြောနိုင်ဘူးပေါ့နော်နောက်တစ်ခါမြန်မာနိုင်ငံပို့မယ်ဆိုရင်တေချာလေးစာရေးတဲ့လေးစာဆိုတော့ဟိုဘက်လေးစာဆိုတာဒီဘက်လေးစာကိုရေးခိုင်းတာပါကျွန်တော်လေးစာကိုပြန်ရေးခိုင်းတာရေးပြလို့လို့ရှိရင်ဘာဖြစ်လို့လဲဆိုတော့အခက်မသိလို့ရှိရင်ပြန်လာတတ်တယ်ပစ္စည်းတွေရတယ်အဲ့တော့နင်းစီကိုပြန်ပို့လို့ရအောင်ဆိုတော့ဩအဲ့လိုအခြေအနေပါလားပေါ့နော်အဲ့တော့ဒါမဲ့နောက်ဆုံးအချိန်မှာတော့ဒါရန်ကုန်ကနေတဆင့်နေတစ်ထိပါနေကတော့ကျွန်တော်ဒီရှမ်းပြည်တောင်ပိုင်းထိပါတာပေါ့နော်အဲ့ဒါအကုန်လုံးတော့ရောက်သွားပြီပေါ့နော် lesson PC တောင်မကြံပေါ့နော်အကုန်လုံးပို့လိုက်နိုင်တယ်ပြီးသွားပြီဆိုပေမဲ့ပေါ့နော်အဲ့တော့အဲ့လိုအဆင်ပြေမှုတွေဟုတ်လားအဲ့ဒီအချိန်မှာခုနကတော့ဒေါသကအရင်တော့ထွက်လေထွက်လာမရှိတဲ့ဒေါသကထွက်လာတစင်းတယောက်ပုံပေါ့ပေါ့နော်နိုင်ငံနဲ့ပတ်သက်လာပြီဆိုရင်ခံယူချက်ခံစားချက်နဲ့ပတ်သက်လာပြီဆိုရင်ကိုယ်နိုင်ငံအဲ့လိုပြောရမလားဆိုတဲ့စိတ်ပေါ့နော်ဟုတ်လားကိုယုံကြည်တာကိုမမထင်မှတ်တဲ့အရာတခုကိုကြားလိုက်ရပြီဆိုရင်ပေါ့နော်ဖြစ်လိဖြစ်တာရှိတာပေါ့နော်အဲ့တော့ဒါမဲ့ခံစားချက်ဆိုတာမထားအောင်လားဆိုတော့မဟုတ်ပါဘူးခံစားချက်ဆိုတာရှိဖို့လိုအပ်ပါတယ်အရေးကြီးပါတယ်ခံစားချက်တို့ခံယူချက်တို့နောက်တစ်ခါယုံကြည်မှုတို့ဆိုတာလိုအပ်ပါတယ်ဒါမဲ့အဲ့ဒါဒီအပြင်ကိုအဲ့ဒါဒီပဲတသက်နေလဲအဆင်မပြေပါဘူးအဲ့ဒါအပြင်ကိုနောက်တစ်ခါတကယ်လက်ရှိမှာဖြစ်ပျက်နေတဲ့အရာတွေလက်ခံအမှန်တရားတွေဆိုတာလည်းရှိပါတယ်ဟုတ်လဲနားလဲဘူးလို့အဲ့ဒါတွေကိုယ့်ခံစားချက်ရယုံကြည်ချက်ရနောက်တစ်ခါဖြစ်ပျက်နေတဲ့အမှန်တရားတွေအဲ့ဒါတွေကိုပေါင်းပြီးတော့မှတစ်ခုခုကိုလုံးဆောင်မှုတစ်ခုအနေနဲ့ရှေ့တိုးမယ်ဆိုလို့ရှိရင်အောင်မြင်မှုကပို့ပြီးတော့နှီးကပ်ပါတယ်ခံစားချက်တစ်ခုပဲရှင်းနေတည်မျိုးလုံးနေမယ်ဆိုလို့ရှိရင်တခါလို့ရှိရင်ရှေ့ရောက်တင်းတယ်လောက်မရောက်အောင်မြင်တင်းတယ်လောက်မအောင်မြင်ဖြစ်တတ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒါကိုယ့်ကကိုယ်တော့ကျွန်တော်အတားအနာတစ်ခုမြန်မာအရင်နဲ့ပတ်သက်လို့ရှင်းသွားပြီလို့တော့ကျွန်တော်ကထင်တာပဲပေါ့နော်ဒါပေမဲ့စိတ်ထဲမှာနောက်တစ်ခေါက်ဒီဗီဒီယိုပုံမှာပဲပေါ့နော်မကျေနပ်တာတွေအဆင်မပြေတာတွေသဘောမကျတာတွေနားမလည်သေးတာတွေရှေ့ကောင်းရှင်းနေပါတယ်ခင်ဗျအဲ့တော့ပြောရမလားမြန်မာအရေးကိုတင်လိုက်တယ်ပြည့်ရချိန်မှာမြန်မာအရင်နဲ့ပတ်သက်တဲ့ရှင်းလင်းတဲ့ဗီဒီယိုတစ်ခုပေါ့နော်ဒီဗီဒီယိုပေါ့နော်တင်လိုက်တယ်ထပ်ပြီးတော့အဲ့တော့နောက်ဒီဗီဒီယိုထပ်ရှင်းတဲ့နောက်ထပ်ဗီဒီယိုတစ်ခုတော့ကျွန်တော်မတင်ပြရစင်းနေတော့အဲ့တော့တနက်တစ်ခုဒီနားလည်ပေးကြပါလို့ပဲကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာအဲ့တော့ဒါပေမဲ့ဒီလိုအလို့မျိုးလုပ်တဲ့ဟာဒီလိုအကြောင်းမျိုးတွေပြောတဲ့အချိန်မှာဒါမျိုးတွေကကြုံရတတ်ပါတယ်တိတ်ထူးဆန်းရတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ဒီနိုင်ငံရေးနဲ့ပတ်သက်လာပြီဆိုရင်ရှင်းပြမယ်ဆိုရင်အထီးမခံဘူးနောက်တစ်ခါကိုပါယုံကြည်ချက်တွေနောက်ကိုနိုင်ငံရေးဆိုပို့ပြီးတော့ဆိုပါဖြစ်လိဖြစ်တာရှိတဲ့အရာပါပဲဒါပေမဲ့တစ်ခုကတော့ကျွန်တော်ပြောတဲ့စကားကျွန်တော်ရဲ့အတန်ဒီကြည့်တဲ့သူတွေရဲ့နားထဲကိုရောက်တာမဟုတ်ပဲနဲ့ရင်ထဲကိုရောက်စေချင်ပါလားကျွန်တော်ဘာလို့ဆိုလို့ရဆိုတဲ့ဟာကိုနားလည်စေချင်ပါလားအဲ့ဒါဆိုရင်ပို့ပြီးတော့ပြောတဲ့သူနဲ့ကြည့်တဲ့သူတွေကြားမှာအဆင်ပြေပြေနဲ့ရေရှည်ရှစ်ဆက်သွားဖို့ပို့ပြီးတော့အဆင်ပြေမှာပါခင်ဗျအဲ့တော့အဲ့ဒါလည်းနားလည်မှုပေးနိုင်လိမ့်မယ်နော်ကျွန်တော်ပြောချင်တဲ့ဆိုလိုတဲ့အသေးပဲကိုလည်းယာနုံးပြီးမဟုတ်ဘူးဆိုရင်တော့မှအတိုင်းနာတစ်ခုထိနားလည်နိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျဗီဒီယိုလေးအဆုံးထိကြည့်ပြီးကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နောက်ပိုင်းမှာပြန်လည်ဆုံတွေ့ကြတော့ပေါ့ကျေးဇူးတင်ပါတယ်ခင်ဗျ